ဘာရီလ22ရက်နေ့အတွက်တန်လွင်ခသတင်းဌာနရဲ့နေ့စဉ်သတင်းအစီအစဉ်တွေကိုတင်ဆက်ပေးသွားမှာဖြစ်ပါတယ်။ဒီသတင်းအစီအစဉ်ကို YouTube Channel ကနေလည်းကြည့်ရှုနိုင်ပါပြီ။ကျွန်မကရမင်းပါ။ဒီနေ့တင်ဆက်ပေးမယ့်သတင်းတွေကတော့ကရင်လက်နက်ကိုင်အချင်းချင်းတိုက်ခိုက်ခြင်းမပြုလုပ်ဖို့ IKO အဖွဲ့ကမြစ်တာရက်ခံထားတဲ့သတင်း။မူဆဲခရိုင်ကရဲအုပ်တအူအပြစ်ခံရပြီးသေဆုံးသွားတဲ့ဖြစ်စဉ်။ပလောတဘိုစစ်ဆောင်စခန်းအနီးကတိုက်ပွဲကြောင့်စစ်ဆောင်တဦးဦးကောင်းကြည်ထိသွားတဲ့အခြေအနေမလိခမြေဘေးကရွှေတူးဖော်မှုရက်ဆိုင်ပေးဖို့ဒေသခံတွေတောင်းဆိုနေကြတဲ့တဲ့င်မြမပြည်ပွားဩစတြေးလျအလှမဲမဲဆောက်မြို့ကစစ်ဘေးရှောင်တွေကိုတွားရောက်လှူဒန်းခဲ့တဲ့အကြောင်းဒါတွေကိုတင်ဆက်ပေးသွားပါမယ်ရှင်ကရင်လက်နက်ကိုင်အချင်းချင်းတိုက်ခိုက်တာတွေမပြုလုပ်ကြဘူးနိုင်ငံတကာကရင်အဖွဲ့အစည်း IKO ဗဟိုအလုပ်အမှုဆောင်ကော်မတီကမြစ်တာရက်ခန့်စာတစောင်းကိုဒီနေ့မှထုတ်ပြန်လာပါတယ်။ပြီးခဲ့တဲ့ဖေဖော်ဝါရီလ20ရက်မနက်လောက်ကကရင်အမျိုးသားအစည်းအရုံး KNU ရဲ့မြိတ်တဝဲခရိုင်တပ်မဟာလေးနယ်မြေမှာကရင်အမျိုးသားလွတ်မြောက်ရေးတပ် KNL နဲ့ကော်တူးလေတပ် KTLA တပ်ဖွဲ့တို့ကြားတိုက်ပွဲဖြစ်ပွားခဲ့တာကြောင့်အခုလိုမြစ်တာရက်ခန့်ရတာဖြစ်တယ်လို့ဆိုပါတယ်။ KTLA နဲ့ KNL KNU ကတာဝန်ရှိသူတွေအနေနဲ့အဖိနှိတ်ခံကရင်တမျိုးသားလုံးရဲ့မျက်နှာကိုထောက်ရှုပြီးလက်ရှိဖြစ်နေတဲ့အချင်းချင်းရံမှုတိုက်ခိုက်နေတာတွေကိုအမြန်ဆုံးအဆုံးသတ်ပေးဖို့ကိုလည်းတောင်းဆိုထားတာပါ။ကရင်အမျိုးသားလွတ်မြောက်ရေးတပ်မတော် KNL ဟာကရင်အမျိုးသားအစည်းအရုံး KNU ရဲ့လက်နက်ကိုင်အဖွဲ့အစည်းဖြစ်ပြီးကော့တူးလေတပ်မတော် KTLA ကတော့ရာဒူးကနေရက်ဆိုင်ခံလိုက်ရတဲ့ KNDO စစ်ဦးစီးချုပ်ဟောင်းဗိုလ်မှူးချုပ်စောနယ်သားမြောက်ဦးဆောင်နေတဲ့အဖွဲ့လေးဖြစ်ပါတယ်ရှင်။ရှမ်းပြည်နယ်မြောက်ပိုင်းမူဆဲမြို့နာရီစဉ်အနီးငါသုံးလုံးလမ်းကြမှာဒီနေ့မနက်10နာရီဝင်းစင်လောက်မှာစစ်ကောင်စီလက်အောက်ခံရဲအုပ်တဦးတနက်ပြစ်ခံခဲ့ရပါတယ်။အသက်30ကျော်အရွယ်ရဲအုပ်သိန်းစော်ဒေးဆိုတဲ့သူကိုဆိုင်ကယ်တစ်စီးနဲ့အမျိုးသား2ဦးကလာရောက်ပြစ်ခတ်ခဲ့တာဖြစ်ပြီးပွဲချင်းပြီးတေဆုံးသွားတယ်လို့ဒေသခံတွေကဆိုပါတယ်။အခင်းဖြစ်ပွားပြီးတဲ့နောက်မှာတော့စစ်ကောင်စီတပ်နဲ့ရဲတပ်ဖွဲ့ဝင်တွေအပါအဝင်လက်အောက်ခံပြည်သူစစ်တွေကပါမြို့အဝင်အထွက်လမ်းကြားကိုပိတ်ပြီးစစ်ဆေးမေးမြန်းတာတွေပြုလုပ်နေပါတယ်။ပြီးခဲ့တဲ့ဖေဖော်ဝါရီလ2ရက်နေ့မှာလေမူဆယ်မျိုးတော်ခမ်းမအနီးမှာပောက်ကွဲမှုတစ်ခုဖြစ်ပွားခဲ့ပြီးရဲအရာရှိတဦးထိခိုက်ဒဏ်ရာရရှိခဲ့ပါတယ်ရှင်ခရယာနယူတမဟာ6နယ်မြေမြဝတီမြို့နယ်တောင်ပိုင်းမှာစစ်ကောင်စီနဲ့ကော့ဘရာစစ်ကြောင်းတို့ကြားတိုက်ပွဲဖြစ်ပွားမှုကြောင့်ပလောတဘိုစစ်ဆောင်စခန်းကစစ်ဆောင်အမျိုးသားတဦးဦးကောင်းကြည်ထိဒဏ်ရာရရှိခဲ့ပါတယ်စစ်ကောင်စီတပ်ဖွဲ့ဝင်အင်အား20ခန်းဖားနှက်ကောင်စခန်းကိုတက်လာချိန်ဒီနေ့နေ့လေ2နာရီကျော်အချိန်လောက်မှာနှစ်ဖက်အပြန်အလှန်ပစ်ခတ်မှုဖြစ်ပွားခဲ့တာလို့ဆိုပါတယ်။လက်တလောမှာတော့ဦးကောင်းကြည်ထိမှန်သူကိုစေကူတာပေးနေပြီးစစ်ဘေးရှောင်တွေအနေနဲ့လည်းတောင်ရင်မြေကန်းနှစ်ဖူးဘေးကိုပြောင်းရွှေ့နေနေကြရပါတယ်။ပလောတပိုစစ်ဆောင်စခန်းမှာစစ်ဆောင်ပြည်သူ900ကျော်ရှိပြီးသူတို့တွေဟာ2021ခုနှစ်ဒီဇင်ဘာလမှာ၄ကီကော်အနီးစစ်ကောင်စီနဲ့ KNL တို့ကြားတိုက်ပွဲကြောင့်ထွက်ပြေးတင်းချောင်နေရတာဖြစ်ပါတယ်ရှင်။ကချင်ပြည်နယ်ပူတာအိုမြို့နယ်လမ်းထောင်ရွာအနီးမလိခမြေပေးကတရားမဝင်ရွှေတူးဖော်မှုတွေကိုရပ်တန့်ပေးဖို့ဒေသခံတွေကဖေဖော်ဝါရီလ18ရက်နေ့မှာတွားရောက်ကန့်ကွက်တာတွေပြုလုပ်ခဲ့ပါတယ်။အရင်ကစရံတရားတွေနဲ့ရွှေတူးဖော်မှုလုပ်ငန်းတွေကိုကန့်ကွက်တာတွေလုပ်ခဲ့ပေမဲ့လုပ်ငန်းဆက်လက်လုပ်ကိုင်နေတာကြောင့်တတိယအကြိမ်တွားရောက်ကန့်ကွက်တာဖြစ်တယ်လို့ဆိုပါတယ်။ရွှေတူးဖော်ရေးသမားတွေဟာမလိခမြေရဲ့ဟိုဘက်ကန်းဒီဘက်ကန်းနှစ်ဖက်စလုံးမှာတူးဖော်နေကြတာဖြစ်ပြီးဥပဒေအရလှုပ်ဆောင်သွားမယ်လို့ဒေသခံတွေကပြောတာပါစစ်အာဏာသိမ်းပြီးနောက်2022ခုနှစ်အောက်တိုဘာလဆန်းပိုင်းကလေးကရွှေတူးဖော်မှုတွေကစတင်လှုပ်ကိုက်နေတာဖြစ်ပြီးလက်ရှိမှာမြေအေကတရားကျော်ကိုတူးဖော်ထားပြီးဖြစ်တယ်လို့ဒေသခံတွေကဆိုပါတယ်ရွှေတူးဖော်မှုကိုရပ်ဆိုင်းပေးဖို့ဒေသခံတွေကစစ်ကောင်စီနဲ့ကချင်လွတ်မြောက်ရေးအဖွဲ့ KIO နှစ်ဖက်လုံးကိုအကြောင်းကြားစာပေးပို့ထားပေးမယ်ဒီနေ့အထိထူးခြားမှုမရှိသေးပါဘူးရှင်Miss Universe Australia Charity Queen 2022ရရှိထားတဲ့မြမပြည်ပွား Australia နိုင်ငံသူ Miss Sophia Sarkis ဟာထိုင်းနိုင်ငံမဲဆောက်မြို့မှာရှိတဲ့ဆေးဘေးရှောင်ကလေးတွေနဲ့စာသင်ကျောင်းတချို့ကိုတွားရောက်လှူဒန်းတာတွေပြုလုပ်ခဲ့ပါတယ်။အလှမဲ့ Miss Sophia Sarkis ဟာစာတူးလေအထက်တန်းကျောင်း၊သွေးသစ်ကျောင်း၊မဲတော်ဆေးခန်းတို့ကိုတွားရောက်ခဲ့ပြီးစာသင်ကြားနေတဲ့ကလေးတွေနဲ့ဆေးကုသမှုခံယူနေတဲ့လူနာတွေကိုအားပေးစကားပြောခဲ့ပြီးဝေကျေးလှူဒန်းတာတွေလည်းပြုလုပ်ခဲ့တာပါ။စာနာသိမှုကြောင့်ထိုင်းနိုင်ငံမဲဆောက်မြို့ဘက်ကိုတင်းရှောင်လာရတဲ့ဒုက္ခသည်တွေရဲ့လိုအပ်ချက်တွေကိုသိရှိနိုင်မှုအတွက်
အခုလိုလာရောက်လေ့လာတာဖြစ်တယ်လို့လည်းဆိုပါတယ်။ဒါအပြင်ဩစတြေးလျနိုင်ငံကိုပြန်ရောက်တဲ့အခါမှာလည်းဩစတြေးလျအစိုးရတာဝန်ရှိသူတွေနဲ့အမတ်တွေကိုပြန်လည်တင်ပြပေးတော့မှာဖြစ်တယ်လို့အလှမဲ့ဆိုဖီယာဆာကစ်ကပြောဆိုခဲ့ပါတယ်ရှင်။တာလွင်ခါသတင်းဌာနရဲ့နေ့စဉ်သတင်းအစီအစဉ်ကိုတင်ဆက်ပေးသွားကြတာပဲဖြစ်ပါတယ်။မြန်မာနိုင်ငံသူနိုင်ငံသားအလုံးဘေးရန်ရဲ့အမျိုးမျိုးကနေအမြန်ဆုံးလွတ်မြောက်နိုင်ကြပါစေရှင်။